Ladies and gentlemen, Wang Fukulu here again with the fragment lesson. And now, today we are going to talk about fragment replace loaded logic. And now, fragment replace ka blue lo lo le fragment object ko di sa to replace lo lo le fragment mo no. Jo wa replace wa be chin phit da le lo re pyan mi lo place nia cha tha chin. Jo fragment ta khu shi ni de, ai thu shi ni de fragment ko phyaw pi lo acha fragment ta khu ko paw pya chin le. Da so yin fragment replace lo da lo kho le. And replace lo lo le fragment ko jo di sa pi wa ya ma di sa le time me fragment class a class ka ni fragment object di sa de fragment object ba le fragment 2 there we go and our fragment object di sa de pyin jo yin ya time fragment manager ko khaw me fragment manager ko ya yu me pyin fragment manager object di sa me pyin transaction ko fragment manager ni lo khaw me doc so bi lo static method ko khaw ya ni be pyin replace lo bi me jo replace lo lo de fragment ye layout ye id pyin replace lo me fragment 2 jo me fragment 2 ni na pin to ye tag tag ka yee ji ye mai so yin ngan ma twi ke bi bi pin jaw wa comment ta cha khaw lai da bae lo let it draw lo ji yaung ya jano lo let it draw lo ji yaung so fragment jaw ma ta khu bae shi ye fragment 1 mae lo fragment 2 ko ti saung mae ti khaw do alwe ni ne ti saung mae class ma rack package ma rack le taw pin jaw ata ko nei da android object a the ya ma fragment blank ko ta cha yu tha mae a ma ma name ko jaw wa fragment fragment underscore tw2 လို့ ပေး ထား မယ် xml layout ကို phant ဒီ မလား ဆို phant ဒီ မယ် လို့ ပြော ထား မယ် ဒီ မှာ လာ ပြီး include fragment factory method တွေ bari ကို တစ်ချက် ဖြုတ် ထား လိုက် finish တစ်ချက် နဲ့ fragment phant ဒီ ဖြစ် သွား လိမ့် မယ် လည်း ကူကူ ပဲ ဒါ မဲ့ ဒီ မှာ phant ဒီ ရဲ့ တော့ comment တွေ ခံ ထား တယ် ခဲ့ လို့ ပဲ constructor တိစောက် ပေး ထား တယ် ဒါ တွေ ကျွန်တော် ဖြတ် ပြမယ် good တခါတော့ ပဲ သူက inflator နဲ့ inflate ပြန် လုပ် ပြီးတော့ demo ပေး ထား ပြီး ကျွန်တော် ဘာမှ လုပ် ဆင် မလို့ ဘူး below the fragment 2 ရဲ့ allow နည်းနည်း တွား ဆင် ထား အောင် မယ် သူက frame 4 ရောက် နဲ့ လာ တယ် ကျွန်တော် က mode နာက align and ရဲ့ linear မလိုတဲ့အချိန်မှာမလိုတဲ့ layout သုံးရင်ကျွန်တော်ကမုန်းတယ်အဲ့တော့ linear layout ပဲပြန်တုံးထားမယ်ပြီးတော့ save မယ်ဒီမှာတစ်ချက်လာကြည့်ရင် fragment hello fragment လို့ဖြစ်နေတယ်ဒါကိုကျွန်တော်က hello fragment လို့မပြောဘဲနဲ့ come on လာပြီးတော့ဒီမှာလာပြီ fragment fragment 2 လို့တစ်ချက်ပြောထားမယ်ဒါဆိုဒီလိုလာကြည့် fragment 2 လို့ပေါ်နေမယ် salon ရဲ့အရာကို android ရဲ့ tag size ကိုကျွန်တော်အရင်ပြောင်းမယ် tag size ကို 20sp ပြောင်းထားမယ် scale independent pixel ဖြစ်ပြီးတော့ android ရဲ့ dsc tag sui style ကို byd bold လုပ်ထားလိုက်မယ် good there we go bold ဖြစ်သွားပြီ ကျွန်တော်က pattern ခံထားပြီးမယ် label လေးနဲ့ pd design ဒီ pattern block ကမှာလဲ 30 samsung tp okay ပြီးတော့သူ့ရဲ့အမြင့်ကိုလဲကျွန်တော်က match pattern မထားဘဲ 200 tp there we go 200 db good မိမကျွန်တော်လာကြည့်ရင် linear layout ကဘာဖြစ်နေလဲဆို work corner ဖြစ်နေ work ကကျွန်တော် match pattern ထားထားမယ်ဒါမှလှ good အဲ့တော့ fragment 2 လဲရလာပြီကျွန်တော် အမြင်လဲ ရလာပြီ သူ့ကိုကျွန်တော် နောက်ခံ color တစ်ခုပေးထားမယ် နောက်ခံ color ဘာလို့ ပေးမလဲဆိုတော့ BSKG ရောင်းနေ background ကို 4000 လာ ဒါဒီကျွန်တော် တုံ့ည 4 လုံးနဲ့ 4 နှလုံး ပေးလိုက်ဗျာ ဒီ color ကဟို new color လို့ တောက်နေမယ် စလုံးရဲ့ yarn တော့ နည်းနည်း ပြောင်းအောင် အဲ့ဒါ ဆိုရင် tag set color ကိုကျွန်တော်တို့က FFF အဖြူအောင် ပြောင်းပေးထားလိုက် there we go အဲ့ fragment 2 လဲ ရလာပြီ fragment 2 ကိုဘာလို့မှာလဲဆိုတော့ အဲ့ဒီ fragment 1 main မှာ ရောက်နေမယ် fragment 1 ကိုနှုတ် ထုတ်ပြီးတော့ fragment 2 လာထည့်ပေးမှာ အဲ့ဒီမှာကျွန်တော် fragment 1 ရှိတယ် ဟုတ်ပြီနော်နောက်ထပ် pattern တစ်ခုတည်ဆောင်မယ်အဲ့ဒီ pattern ကို click နေရင် fragment 1 အဝါရောက်နေရာမှာအဲ့ဒီ new new ရောက် fragment 2 ရောက်လာအောင်ကျွန်တော်လုပ်ကြမယ် there we go အဲ့တော့ကျွန်တော်ကဘာလုပ်မလဲ pattern တစ်ခုတော့တည်ဆောင်မယ် main မှာအဲ့ဒီမှာကျွန်တော် horizontal scope view နော် main ဆိုတော့ horizontal scope view ကလည်း 3 လို့ကောင်းတယ်ခဏကြာရင် main ဆိုတော့ pattern တွေများလာရင် သူ့ရဲ့ အနှစ် တာရတော့ တည်လာမယ် pattern တစ်လုံးလဲဆိုမတည်နိုင်ဘူး အဲ့တော့ btn 3 ကိုကျွန်တော်တည်ဆောင်လိုက်မယ် သူကဘာအတွက်လဲဆိုတော့ fragment b fragment b လား fragment 2 တွေ okay အဲ့တော့ REPLAC replace FRAGM fragment 2 လို့ကျွန်တော် method တစ်ခုတည်ဆောက်လိုက်မယ် ပြီးတော့ REPLAC replace 2 လို့ပဲနာမည်ပေးထားမယ် button name ပြီးရင် button name button idea 3 အဲ့တော့ဒီလိုလေးရှိနေမှာပေါ့เนาะ ညာဘက်ကိုရောက်သွားတယ်မပူနဲ့ तू က scope view ဆိုကျွန်တော် လက်လေး ਨੇ ပုတ် ဆွဲ လို့ရတယ် အလွန်လွန် လှတယ် မိတ်ဆွေ လက်တွေ စမ်းကြည့်ပါ အဲ့တော့ လုံးမဲ့လောက်က ဘာလို့လဲ replace but replace 2 ဆိုတဲ့ button ကို နှိပ်ရင် ကျွန်တော်တို့က fragment ဟဲ့ဒီ method ကို call ပေးမယ် replace fragment 2 ဆိုတဲ့ method ကို အဲ့တော့ ဒီ method ကို တော့တည်ဆောက်လိုက်အောင်နေမှာပေါ့ ကျွန်တော် ဘာလို့ တည်ဆောက်မလဲ public void come on public void ပြီးရင် ကျွန်တော်တို့က view v view တော့ view ထားရမယ် ဒါတော့ တဘောမ ပေါ့ အနော် ရှေ့ တင်ကားလိုက် ပြန်သွား ဒါ နည်းနည်း အဆင်ပြေ မဟုတ် ပေမဲ့ ဒီက basic concept လေး နားမလည်ရင် အလုပ် ဖြစ် တယ် အဲ့တော့ ကျွန်တော် ဘာလို့ မှာလဲ fragment ကို replace လုပ်မှာ replace လုပ်မယ် ဆိုတော့ အဆုံးက ပြထားတဲ့ အတိုင်းပဲ fragment replace လုပ်မယ် fragment ရဲ့ object ကို call ဆိုတော့ ကျွန်တော်က fragment object တခု တည်ဆောက်မယ် fragment fragment underscore 2 ဒါတခါက fragment 2 ဖြစ်မယ် f 2 ပေါ့ x equal to new fragment 2 ပြီးရင် ကျွန်တော် fragment manager ကို call ရမယ် ရှိပြီးသား ကျွန်တော်က fragment manager global တည်ဆောက်ထားတာ fragment manager နဲ့ fragment transition ကို call မှာ ဆိုတော့ begin transit okay ဒါဆိုကျွန်တော်က class
object ku bile me bear object le fragment transition FRAGM ni fragment transition object FTT lo bi ya ke and FTT ko tong pyu jaw replace lo me FTT.replace replace so yin ma phaw pya au phet ni de FTT phya ma TTF le FTT.replace replace so jaw wa parameter 3 ku para yu me tag ta ku twa paw ba no na ku para le yu lo ya ya no na ku para yu na jaw ID ye replace လုပ်လို့ရနေရပေါ့ဟဲ့ဒီ linear လေးရအောင်ပြောတာ replace လုပ်လို့ရနေရ fragment ဟိုတာပေါ့ဆိုတော့အဲ့ဒါကြောင့် r တော့ id တော့ fragment ဟိုတာပြောပြောင်း replace လုပ်မှလည်းကျွန်တော်ရဲ့ f to fragment 2ပြီးတော့သူ့ရဲ့ tag ပါကျွန်တော်တို့ထည့်ပြုံးမယ် tag လို့ကျွန်တော်က frag gfrag 2လို့ပဲပေးထားလိုက်မယ် good save လိုက်မယ် button click နဲ့အလုပ်လုပ်ရမယ်လက်တွေ့တော့ဆန်းကြည့်မယ် android virtual device အဖြစ်ရမယ်ဒါပြီးရင်ကျွန်တော်ခဏနားမယ်နောက်ထပ်တင်ခန်းစာကိုပြောင်းမယ်ဒါကြောင့်အောင်ပါဆုံးအဲ့ replace လုပ်မှနော်ကြောအဲ့တော့ add fragment 1ဆို fragment 1ကိုထည့်လိုက်မယ် remove fragment 1ဆိုရင် fragment 1ကို remove လုပ်မယ် add ဆိုရင် fragment 1ကိုထည့်မယ် replace ဆိုရင် fragment 1ကို fragment 2နဲ့ change ပေးရမယ်အခုမ change ဘဲဖြစ်နေတာကြောက်လဲကျွန်တော်တို့တနက်နေ့နေတာ change ခဲ့တယ်လေတိုင်နှုန်းနေတာတိုင်းတာခဲ့တယ်အာ width နဲ့နေမှာ width တယ်ညင်ညင်နေတယ်ဒါပေမဲ့ cloud မဆွဲဘူးဖြစ်နေတယ်အဲ့တော့ cloud တော့ဆွဲမယ် ftt.comit commit now we go save ပြီးတော့ပေးရအောင်တစ်ချက်လိုက်လိုက် commit ကျန်ခဲ့လို့ဗျာအဲ့ဒါကိုကျွန်တော်ကပြောလိုက်တာနည်းနည်းပေးရှိကွာcome on အဲ့တော့ add fragment 1 remove fragment 1 add fragment 1 replace 2အဲ့တော့ fragment 1ကို replace လုပ်တော့မယ်နှိပ်လိုက်ရင် fragment 2နဲ့ replace လုပ်သွားတယ် there we go အဲ့တော့ကျွန်တော်တို့ဒီတင်ခန်းစာမှာဒါအောင်မြင်စွာပြီးဆုံးသွားတယ်ခေါ်ရမယ်အဲ့တော့နောက်တင်ခန်းစာမှာကျွန်တော်တို့က bo ပဲ add remove သွားလုပ်မယ်အဲ့တော့ function ပြီးတော့ကျတော့ after